ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဖျားကြီးအမရပူရောမြို့မင်္ဂလာရိတ်တာဓမ္မယုံကြည်ပေါ်တွင်23ရက်17လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောပရိစ္ဆသမုပ္ပတ်ပုံစံပြ၍ဟောကြားပုံတရားတော်ကံဥပါဆိုတာဒီကဓမ္မတို့မိမိခန္ဓာအစဉ်ကြီးတဘောနဲ့တဘောအကြောင်းပြုဆက်တာလို့မှတ်လိုက်သမ်းပါပရိစ္ဆသမုပ္ပါဆိုတာမိမိခန္ဓာအစဉ်တဘောနဲ့တဘောအကြောင်းပြုဆက်ဆက်နေတာကိုပြပါတယ်အဲ့ဒါပုဂ္ဂိုလ်တ attva တော့မဆက်ပါဘူးပရမအကြောင်းပြုဆက်တယ်လို့မှတ်ရအောင်အပြင်ရာဇောတို့ဒီလိုကြမှုပါကြီးမြင်ရတော့မှာဟောအတိတ်အကြောင်းကြောင့်ပြစ္ဆုတ်ပံကျိုးဖြစ်တယ်ဆိုတာသိနေပါဘူးအတိတ်အကြောင်းကြောင့်အဲ့တော့အတိတ်ကပြုခဲ့တယ်ကလည်းခန္ဓာတွေပဲဝိညာဉ်သင်္ခါရဆိုတာခန္ဓာမဟုတ်လားအဲ့ဒီခန္ဓာတွေကြောင့်ပြစ္ဆုတ်ပံဘောမှာပရိသေဝိညာဉ်နာယုတ်မျက်စိနာနာကောင်းခရိယာစိတ်ဆိုတဲ့သဘာဝနဲ့6ခုပေါ့ဗျာ။ဘာသာဝေနာဆိုတဲ့အကျိုးတရားတွေပေါ်မလား။ပေါ်ပါဗျာ။ဒါဖြင့်သတ္တဝါသေးလို့ရှိရင်ဖြင့်သတ္တဝါမရှိကြောင်းကိုခင်ဗျားတို့ငကူကလည်းအဝိဇ္ဇာသင်္ခါရပဲရှိတယ်။ပေါ်ပါဗျာ။ဝိဇ္ဇာသင်္ခါရပဲရှိတယ်သူကအကြောင်းကျိုးဆက်လိုက်တော့ဝိညာဉ်နိုင်ဥစ္စာတွေမပေါ်လား။ပေါ်ပါဗျာ။ဝိညာဉ်အစရိပေါ်ပြီးကြလာတော့ဟောဒီဘဝမှာငါပဲလူလူသားတို့တွေ့ဖို့လူသေးတယ်ဘာတွေတော့မေးငါနဲ့ဖြေကြပါဝိညာဉ်နာယုခရဏသတ္တဝေနဝိညာဉ်ဆိုတာစိတ်ပေါ့ဗျာနာယုဆိုတာဒီတရားဓမ္မကိုသွားကြည့်နေတာတော့တော်ရကယုတ်တော်ရမဆိုတာမျက်စိမြင်ရုပ်နော်နာကြတဲ့သဘောလေအဲ့ဒါမျက်စိနားနာကောင်းဆရာကိုဆိုတာနားလို့မရဘူးပြီးတော့စိတ်ဆိုတာနဲ့ပေါင်းလိုက်တော့6ခုမရဘူးအဲ့ဒါသရရဏဆိုတာသရရဏကတော့ဝါ6ခုပါပဲဩအကြောင်းနှစ်ခုကြောင့်အကျိုး၅ခုဖြစ်ရတယ်ဆိုတာပေါ်လာကြအကျိုး၅ခုဆိုတာဓမ္မတွေကြည့်တဲ့အတိုင်းနဲ့ဒီဝိညာဉ်နာယုတ်သရဏဖတ်တာဝေဒနာဆိုရတာကျုံငါ့ပါဘုရား။ဘာဖြစ်တော့ရောလဲငဲတဲ့အခါဒီအတိတ်ကြောင့်ဝိညာဉ်သင်္ခါရတွေဓမ္မတွေကနောက်ဘဝတော့ပြုလို့ခဲ့ကြ။ပါဘုရား။နောက်ဘဝတော့ဓမ္မတွေဘာပြုလို့ခဲ့ပါလဲ။ဝိညာဉ်သင်္ခါရတွေပြုလို့ခဲ့တဲ့တွေ့တဲ့ယခုဘဝဓမ္မတွေဘာညာရနေတုံးဆိုယောက်ျားဖြစ်သလားမိန်းမဖြစ်သလားဆိုတာသူများပြောတာညာတာမှတ်ပါ။သင်္ခေတဝိညာဉ်ရဲ့သက္ကလနာဖတ်ကဝေနာတွေပေါ်လာတာပဲဆိုတာမှတ်ပါဘုရားဒီလိုကြည့်ရတော့ဩအကြောင်းကနှစ်ပါးဘယ်လိုလဲဒီနေ့ကသာဒါကိုခေါ်တယ်နော်ဘုရားအကြောင်းကဝိဇ္ဇာသင်္ခါရအကျိုးကဝိညာဉ်ဘုရားဩဒါဖြင့်ခန္ဓာတွေခေါ်လိုက်တော့ခန္ဓာ၅ပါးပါဘုရားကြောင်းမပါကြအကျုံငါပါဖြစ်တယ်ဆိုတာကိုယ်စာရွက်ကိုကြည့်တယ်သိပါတယ်အဲ့တော့အလုံးစုံဓမ္မတွေဟောဟိုဘောကဒီဘောကကူးလာတာလားအကျောင်းကျိုးအဝိဇ္ဇာသင်္ခါရရဲ့ဒီဘက်မှာလိုက်မှာဖြစ်တယ်မှန်ပါဗျာဒီကြောင်းနှစ်ခုကြောင်းဒီကျုံငါကိုဖြစ်ပါတယ်မှန်ပါဗျာကျင်းအကျောင်းနှစ်ခုကြောင်းအကျိုးငါ့ဖြစ်တယ်ဆိုတော့ပေါ်ကြပေါ်ပါဗျာ။ဒါကြင်ဘုရားအကျောင်းတစ်ခုကကျေးဇူးပြုလိုက်တော့ဒီဘဝမှာအကျိုးငါ့ဆိုတာကြီးပေါ်ပြီးဒီကရဒါရီအကျိုးငါ့ကိုဒကာဓမ္မတွေကယောက်ျားပဲမင်းကပဲလို့ထင်တာပါ။မှန်ပါဗျာ။ရှင်းဒါကြင်နောက်ဘဝကဗာရင်းများပါလာတော့လို့ပဲလို့ရှင်ဘာမှမပါလာ။ဝိညာဉ်သင်္ခါရကကျေးဇူးပြုလိုက်တာနဲ့ဒီဘုရားကဝိညာဉ်နဲ့သလနာဖတ်တာဝေဒနာချိုးတဲ့ခန္ဓာငါးပါးပေါ်လာပဲလို့မှတ်ပါဘုရား။နောက်ဘုရားကအကြောင်းကဘယ်နှခုပါလဲ။
မသိတဲ့အဝိဇ္ဇာပြုလုပ်တဲ့စေတနာသင်္ခါရအဲ့ဒါလေးကြောင့်ဒီမခဲစသီးကသာကယခုဘဝဆိုတိစ္ဆုတ်ပံပေါ်တယ်ခန္ဓာငါးပါးကြီးပေါင်းလာပေါ်ပါဗျာဩဒီခန္ဓာငါးပါးအလိုလိုပေါ်လာတာအကြောင်းရောပေါ်လာတာအကြောင်းရောပေါ်လာတာသိလိုက်တော့ဓမ္မရဲ့မှာတဲ့အဲနောက်ဘဝကဘာများလိုက်လာသေးကလုံးမေးတော့ဘယ်နဲ့ဖြေကြနောက်ဘဝကအကြောင်းနဲ့ယခုဘဝကအကျိုးဆက်တာပဲရှိပါတယ်ရှင်းရမလားနောက်ဘဝကအကြောင်းနဲ့ယခုဘဝကအကြောင်းပြုလို့အကျိုးပေါ်လာတာပေါ့ဗျာအဲအကြောင်းပြုလို့အကျိုးပေါ်လာတာသိတော့မှအဲပုဂ္ဂိုလ်သတ္တဝါဆိုတာကဒီတင်ပါကူမပါဘူးပြုလို့ရဲ့အကြောင်းနဲ့ပုဂ္ဂိုလ်သတ္တဝါပါရဲ့ပြုလို့လို့ခေါ်လာတဲ့ယခုဘဝကျိုးတဲ့မှာတော့ပုဂ္ဂိုလ်သတ္တဝါအင်းဘာတွေကရှိနေတယ်ဆိုတော့အကြောင်းနှစ်ခုကအတိတ်ကအကျိုးငါးခုကပြစ္ဆုတ်ပံဘဝဒါသေရိစ္ဆာယမဗရယဓမ္မကလေးဆရာရေးကြည့်ပါလေအဲ့တော့ဒါရီကသိထားတော့နာဝေရလာပါလိမ့်မလဲဆိုရယ်သံဃာရရှိကြသေးရဲ့တန်းတယ်ဘယ်နဲ့ဖြစ်လာတာပါလိမ့်အကြောင်းနှစ်ခုကြောင့်နောက်ဘဝကအကြောင်းနှစ်ခုကြောင့်ယခုဘဝအကျိုးငါးခုဖြစ်တယ်ဆိုတော့နာဝေရလာတယ်ဆိုရယ်ဆိုတာသံဃာသိင်တော်သံဃာဆိုတာစာလုံးသုံးတော့ဝိသိကိစ္ဆာလို့ခေါ်ပါတယ်အဲ့ဒီဝိသိကိစ္ဆာသိသွားတယ်လို့မှတ်ပါပါပါအကြောင်းအခုပြန်မလဲယောက်ျားမင်းမပါရဲ့အကျိုးငါ့ခုရဲ့မှာပါပါဒီလိုသိပြန်တော့လေတဲ့ဘုန်းကြီးဓမ္မတွေမှာတဲ့အင်းပုဂ္ဂိုလ်သတ္တဝါမရှိဘူးဆိုတော့သက်္ကာယဒိဋ္ဌိပြုတ်တယ်ပါပါဒါကြောင့်ဒီပြိဋ္ဌာန်ကဘုရားဝိုင်းကြီးဓမ္မတွေအမှန်နာစေခြင်းတဲ့ပါပါအကြောင်းကြောင့်အကျိုးဖြင့်ဧကာတိရောဝိသိကိစ္ဆာသိအကြောင်းလဲမှာလည်းပုဂ္ဂိုလ်မပါဘူးအကျိုးငါးပါးလဲမှာမပါဘူးတဲ့ပရိကုဏ္ဏကပြောခဲ့တဲ့နာဝိညာဉ်၌သက္ကနာဖတ်တာဝေဒနာတို့ကပါတော့နော်အဲ့ဒါတွေသိချာသိသွားတော့ဟိုးတဲ့ပုဂ္ဂိုလ်တ attva အကြောင်းလဲမှာလည်းမပါအကျိုးလဲမှာလည်းပါဘူးဒါကဒိဋ္ဌိဖြုတ်လိုက်တာပါပါရှင်းနေတာဒါဖြင့်အကြောင်းနဲ့အကျိုးဆက်တာသိတော့ဒကာရမတို့ပါသေးတယ်ဝိဇိကိစ္စသိအကြောင်းနဲ့အကျိုးဆက်တာသိတယ်အကြောင်းနဲ့မှာလည်းယောက်ျားမင်းကမပါအကျိုးနဲ့မှာလည်းယောက်ျားမင်းကမပါလို့သိတဲ့ဖြင့်ပါရှင်သွားဒါလေးဖြင့်ဒီနေ့ဒကာကျွယ်ဒိဋ္ဌိဝိသိကာဖြုံဤနေသည်မှာဖြင့်အလွန်ပဲကျွတ်မှာအမြင်အဖြင့်ကိုရှင်းနေအောင်ဖြင့်တရားကျွေးကျူးစားတယ်နောက်ဘဝဓမ္မတွေထပ်ပြောပါဦးမယ်နော်အကြောင်းအနောက်ဘဝကအကြောင်းနဲ့ခုပြုလုပ်ခဲ့တယ်ဝဲတဲ့ဒီဘဝမှာတရားဓမ္မတွေကနာမဝိညာဉ်နဲ့သလနာဖတ်တာဝိညာဉ်တွေပေါ်လာတယ်ဆိုတာသဘောကျနာဝေရလာပါလိမ့်မလဲဆိုရယ်တန်လျက်ရှိသေးရဲ့ဘယ်လိုဘယ်လိုဖြည့်ရှင်းရမလဲအကြောင်းနှစ်ခုကြောင့်အကြောင်းနှစ်ခုကြောင့်အကျိုးငါခုရရှင်းပြီအကြောင်းနှစ်ခုကြောင့်နာဝေရမှာမလားဘူးအကြောင်းနှစ်ခုကြောင့်အကျိုးငါခုဘုရားဓမ္မတွေယခုအကျိုးငါခုနဲ့နေတာလေရှင်းဘာလို့အကျိုးငါခုနဲ့နေတာသိတော့နာဝေရလာပါလိမ့်မလဲလို့ဆိုရဲသံဃာလုံးလေးမမတော်တွေရှိသေးရဲ့ပါသေးသောဝိသေသာသိရင်အတန်မကြောက်ဘုရားဓမ္မတွေဝိသေသာသိရင်ဘယ်ကကဘယ်ဝိသိကိစ္စတတ်ပြီးတော့ရှင်းသွားပြီ။ဒိဋ္ဌိနဲ့သတ်ပါအောင်မယ်။ဒိဋ္ဌိနဲ့သတ်တဲ့အခါကျတော့နောက်ဝါကအကြောင်းနှစ်ခုတည်းမှလည်းယောက်ျားမင်းမပါရဲ့။ဝိဇ္ဇာသင်္ခါရ
ဒီဘဝသူတည်မလဲသေရဏောရတဲ့ဝိညာဉ်နာယသရဏဖတ်တာဝေနာတဲ့မာဃောတရားဓမ္မတို့ယောက်ျားမင်းကပါရဲ့အကျိုးရမပါဘူးအကျမ်းလေလေအကျိုးရမှာဒီလိုသိလိုက်တော့ငါသူယောက်ျားမင်းမဆင်သွားဒါကဘာဖြုတ်လိုက်အဲဒါကအရင်ကြီးကျုပ်လိုက်ပါပြီနော်ဒါဖြင့်ဒီနေ့တရားနာရာဒီကရမတို့15မိနစ်ရှိသွားတော့အင်းအပေသွားစေရတဲ့တရားနှစ်ခုပြုတ်သွားအပေသွားစေရတဲ့တရားနှစ်ခုပြုတ်သွားပါပါပါလေဝိသိကနေပါဘုရားအဲဒိဋ္ဌိဆိုတဲ့သက္ကာရိဋ္ဌိနဲ့ဝိသိကိတ်ဆိုတဲ့သံဃာအဲ့ဒါအကုသိုလ်တွေပဲဒဂါဇောတိနှစ်ခုပြုတ်သွားပါဘုရားသောတာပန်အဖြစ်မှာလဲဒါပြုတ်ပါဘုရားခင်ဗျားတို့အခုအသိနဲ့ပြုတ်နေတာလဲဒါပြုတ်တာဘုရားသောတာပန်ကတော့ဖြင့်အမြင့်နယ်တော့ဝန်းထဲမှာရှိတဲ့အနုတ္တရာကပြုတ်ဘုရားပြုတ်တော့အသိနဲ့ပြုတ်နေသေးသောကြောင့်ဝိပဿနာလုပ်ပြီးအလုံးနဲ့ချုပ်ပါအောင်ဆိုတာတိုက်တွန်းဘုရားအသိနဲ့ကဖြင့်ဒဂါရမတွေအခုရလာတဲ့ရေလေတော်လေးကြာလာတော့ဒဂါကျွေးရှင်းအကြောင်းကျိုးကဆက်တယ်ဆိုတာသိရဘူးငါဘယ်ကလာလို့ဆိုတာရှိသေးတယ်ဘာဖြစ်သွားအကြောင်းလဲငါရဲ့ယောက်ျားမင်းကပါမပါအကျိုးလဲငါရဲ့ယောက်ျားမင်းကပါမပါငါကျိုးတစ်ပါးလေရောဒီလိုသိလိုက်ပြန်တော့ဘာလေးဖြစ်ဒါဖြင့်တခါသိရေဒါဒီအာမထုတ်ခွင်းနဲ့ဘုန်းကြီးတရားဓမ္မတွေကကံကောင်းကြောင်းမတင်လို့ဆိုတော့ချက်တယ်နဲ့အဲဝေနာယဒီတရားကမနာနိုင်တော့ဥသေးသွားပြီဒါနှစ်ခုတော့သိသွားရှာမကြောက်နဲ့တဲ့တဲတော့မကြောက်ဘယ်လေးပါးကလုံးဝမကြောက်ဘူးလို့မှတ်လိုက်ပါဘာလို့လဲမကြတယ်ဆိုတော့သောတာပန်ရဲ့ဒိဋ္ဌိဝိသေကိစ္စပြုတ်လို့မောင်ပတ်တော်ပင်မကြတယ်ဒီလူတရားဓမ္မတွေအပင်မကြတယ်လဲဘာပြုတ်လို့အေးသူတို့ကတော့ဘုရားအကျင့်နဲ့ပြုတ်တာအခုသိသွားတဲ့တရားဓမ္မတွေကအသေးစောတာနဲ့အသိနဲ့ပြုတ်တယ်အသိနဲ့ပြုတ်တာတမကဘဝမှာဘဝအပင်မကြဘူးအမှန်အားဖြင့်ပြောင်းအောင်ဟုတ်ပါပါဗျာအဲ့တော့ဘုန်းကြီးကအသိနဲ့ပြုတ်ပြီးကြတာပြောတော့ဒကာဓမ္မတွေကအကျင့်နဲ့ပြုတ်အောင်အဆင့်ကျိုးစားရအောင်ဟုတ်ပါပါအကျင့်နဲ့ပြုတ်အောင်ဟုတ်ပါပါအဆင့်တည်းပြီးအားလုံးဒကာဓမ္မတွေကျိုးစားပါအောင်ဆိုတဲ့ဥစ္စာပြောလိုက်နော်ဟုတ်ပါပါအသိနဲ့ပြုတ်ပြီးကြတာသွားတာတဘွားနှစ်ဘွားပဲသူပဲလေးပါးကိုမကြဟုတ်ပါပါနံကြာအမေမားခေမားနဲ့တွေ့တော့ဒိဋ္ဌိဝိသေသပြန်လာဆရာမားရင်းနဲ့တွေ့တယ်ပြန်လာသဘောကျအဲ့တော့ဘုန်းကြီးကလုံးလုံးမရှိရင်သာကောင်းအဲ့ဒါလုံးလုံးမရှိရင်ဆိုတော့တရားစစ်ဘာနဲ့ပြောရအကျင့်နဲ့ပြောရမယ်ဆိုတော့ဘုန်းကြီးတရားဓမ္မတွေကဟောဘယ်လိုများကျင့်ရမှာပါလိမ့်မလဲဆိုတော့ဒီပုစ္ဆာထွက်လာနော်ခင်ဗျားတို့ငါပါရဖတ်တာလေးဖြစ်ဖြစ်မြင်မြင်ဝေနာဖြစ်ဖြစ်မြင်မြင်ပါလာရဏတွေကစိတ်ဆိုတာပါပါတယ်နော်အဲကိုယ်စိတ်ကိုဖြစ်ဖြစ်ရှိလို့မြင်လို့ဖြစ်ရင်လည်းအကျင့်နဲ့ဖြစ်ပါလိမ့်ဝေနာရှိလို့ဖြစ်ဖြစ်မြင်လည်းအကျင့်နဲ့ပြုတ်လေနော်အဲဒီဖြစ်ဖြစ်သာဆုံးရင်ဖြင့်တဲ့အစ်တို့မမတော်တို့ပြုတ်ပြီးတော့အောင်အဖြစ်ဖြစ်ပြီဘယ်ခါကာလမှာဘယ်လေးပါဆိုတာစိတ်ကူးကိုမတဲ့နဲ့မရောက်ဘူးဆိုတာကိုယ်တိုင်ဆုံးဖြတ်ချက်ချမ်းတယ်ပါဘုရားတော့ဘယ်လေးပါမရောက်တော့ဘယ်နေရမှာတော့လို့ဆိုတော့လူပြေကနေပြီးဒီကာလလူပြေကနေပြီးဒီကာလသတ္တဝံဒီဆာကျင်ဖြစ်ဖြစ်တယ်လေးကာလဖြစ်ဖြစ်တယ်ဆာကျင်လို့ဒုက္ခဖြစ်ဖြစ်တယ်ဆုံးရင်ရမ်းတာဖြစ်တာပါဘုရားရှင်းအဲ့ဒါတွေကဓမ္မတွေကိုဘုန်းကြီးများကကျေးဇူးပြုရတယ်ကျွဲတကားကျွဲသိဝုံမြောက်တယ်မှန်ပါပါအသိနဲ့ပြုတ်ရင်သုလသောတာပန်မှန်ပါပါအကျင့်နဲ့ပြုတ်ရင်မှန်ပါပါအသိနဲ့ပြုတ်ရင်မှန်ပါပါအကျင့်နဲ့ပြုတ်ရင်မှန်ပါပါဒါရင်ဒါဖြင့်ဓမ္မတို့
ကုံကောဝယ်တဲ့ခါကျတော့ကောင်းရွေးကြဒီတဲ့ကောင်းမရှိဘူးလားတော့မေးကြမေးကြပါဘုရားမေးကြဘူးဒီမှာလေအင်းသောတာပန်ငယ်လေးလောက်နဲ့တင်းတင်းရမလားတော့အကောင်းဆုံးဖြစ်တဲ့သောတာပန်ကြည့်ကြအောင်ကျိုးစားကြမလားကျိုးစားဟမ်အဲ့တော့ဓမ္မတို့အကြည့်ပြအောင်ကျိုးစားရမယ်ဆိုတော့ဘုန်းကြီးဓမ္မတွေမှာငါကဘုန်းကြီးခေါ်ပြီးသားဖြစ်တဲ့အနာကိုယ်လည်းရုပ်ကြင်ရုပ်ဖြစ်ဖြစ်ရှိပါဝေငါကြိုက်ရင်စိတ်ကြိုက်ရင်အင်းဓမ္မနုပါဒနာဆိုတဲ့အင်းဖြစ်ပြဒုက္ခသစ္စာတွေရှောက်ရှိနေဓမ္မနုပါဒနာဖြစ်တော့တရားကျော်သတိပ္ပံ၄ပါးတဘာဝကျိုးစားတယ်တဘာဝကျိုးစားလိုက်ပြီးဓမ္မဖြင့်ဖြစ်ပြမြန်းလာတယ်ကိုညာနဲ့ပေါ့ဗျာနောင်ကြရတဲ့ဒီဖြစ်ပြမုန်းနေညာတက်လာလို့နောင်ကြရတဲ့ဒီဖြစ်ပြဒီကဒုက္ခသစ္စာမှအမှန်သိမလားဘူးသိလာလို့ရှင်ဒီဖြစ်ပြဒုက္ခသစ္စာချုပ်ချုပ်သွားတဲ့အခါကျတော့ဒကာကျော်ကပြောတော့ငါသောတာပန်ပြီးပြီမဟာသောတာပန်ဖြစ်ပြီဆိုတော့ဘုန်းကြီးဓမ္မတွေမှာမဟာသောတာပန်ဖြစ်ပြီးတဲ့ရှားမဲ့နိုင်ဘုရားဘာမှကူဖို့မလိုတော့ဘူး။ဘုရားဘာမှကူဖို့မလိုဘူး။ခင်ဗျားတို့ကခင်ဗျားတို့ကိုပဲသတ္တဗာနဲ့ပျော်ပြီးဒီကာလကအပေမကြလို့ပျော်ပျော်ကြီးပဲ။ဒါနဲ့ကမွန်းနေနဲ့နေစေကမူလဲ။ဒါကလေးကြတော့လုံးမပါပဲဆိုတော့ဘယ်သူမှမတိုက်တွန်းပဲနဲ့ကိုယ့်အကူအဆက်မဲ့ကြီးကိုယ့်အကူလုပ်ယူလာ။အဲ့ဒီကြတော့လေဘုန်းကြီးတောင်းကုန်းသွား။အဲ့ဒါကြောင့်ဘုန်းကြီးရာဓမ္မလေးဘုရားသောတာပန်တည်မှုမှာဖြင့်ဖြစ်တဲ့ဝေဒနာရှိတဲ့ပုဂ္ဂိုလ်ကဝေဒနာဖြစ်တဲ့ကိုမြင်ဒုတိယဖြစ်တဲ့ကိုမောနောက်ဖြစ်တဲ့ဒုက္ခသစ္စာလို့သိပြီးဖြစ်တဲ့ဒီရှုလို့မမြင်တော့ဘူးဆိုလို့ရှိရင်ဖြင့်အော်ဒုက္ခဆုံးတဲ့နိဗ္ဗာန်ဆိုတာကိုယ်တိုင်ရောက်ပြီဆိုပြီးသောတာပန်တည်လိုက်တာအဲ့ဒါကိုဖြင့်ယသမားရဲ့လမ်းပြတော့ဒဂရမရရဲ့ကိုယ်ကိုယ်ပဲလေးပါးသွားမှာအမှန်ကြောက်ကြ။အမှန်ပါဗျာ။ဒါဖြင့်ဒီလူကိုဖြင့်ဖြစ်ဖြစ်ဆုံးတဲ့လူကိုဖြင့်ငါတို့တွေကားလို့ဖြင့်ခမင်းသွားတာမှကိုယ်ကရှာရဒီကဆက်ခမင်းဖြစ်အောင်ဖြင့်ဖြစ်အောင်ကြက်တော်မေးအစရှိသည်ဟိုရှာဒီရှာနဲ့မြင်းမရှာပြီးရှုရတာမှပြန်မှန်ပါသေးတယ်ခုကခန္ဓာရှုလိုက်တယ်နဲ့ပြီးပြီ။အမှန်ပါဗျာ။အဲ့တော့ဘုန်းကြီးဒဂရမတွေဒီကောင်းနဲ့ပေးပါပြီ။လေလေစားစားလေးကိုကိုသနာပြီးဒီကရာဖြစ်ပြမြန်အောင်လုပ်ပါဖြစ်ပြမြန်အောင်လုပ်လို့ရှင်ဒီဘုရားမှာပဲဒီသတ္တဗန်စိတ်ကြီးဖြစ်ခြင်းပါဗျာပဲလေးပါလုံးဝမသွားခြင်းမဟုတ်နှစ်ဘုရားသုံးဘုရားဓမ္မကြာပါသေးတယ်လုံးဝမသွားရအောင်ရှင်ဖြစ်ပြမောင်းလုပ်ပါနောက်ကြတော့ဖြစ်ပြဒုက္ခသစ္စာလို့ရှင်ခြင်းပြီးဆုံးအောင်လုပ်လိုက်လို့ရှင်သာဘယ်လေးပါအပြင်သိချာမှန်ပါဗျာယက်တိရှိပါလားမဖြစ်တော့မှန်ပါဗျာဘယ်လေးပါလဲမဖြစ်ပါဘူးဘယ်လေးပါလဲမရယက်တိရှိပါလားမဖြစ်တော့အဲ့ဒီကြမှာပဲသိချာလေချာနေကြပါဆိုတာတိုက်တော်မှာမှန်ပါဗျာအခုချိန်တော့ဖြင့်အတိမခံရှေပကံဆိုတဲ့ကျေးလူတွေပြောတဲ့ပုံစံတိုင်းပဲတစ်ချက်တည်းအပေကဝုန်းနေကြကြမှန်ပါဗျာဒါကြတရားလေးကိုဖြင့်အတိအကံရှိုကံဇတ်ကိုတိမ့်လေးကလာခိုင်းရတဲ့သမတ္တနေတာဓမ္မမဖောက်မပြန်ပဲနဲ့မြဲတဲ့မက်ကိုဖြင့်မရရလုပ်ပါဆိုတာကိုတိုက်တော်မှာရှင်းပါဗျာရှင်းပါဗျာဒါလေးကဖြင့်ယရမတို့ဒီနေ့တရားနှစ်ခုပဲဟောသေးတယ်နော်ရှင်းပါဗျာအကြောင်းနဲ့အကျိုးရဲ့ဆက်ကြသိရင်ပါသေးတယ်မသိဘူးဗျာကျောင်းထဲမှာလည်းကြာမင်းမှာမပါအကျိုးပေးတဲ့အခါမလည်းကြာမင်းမှာမပါဘူးလို့သိပြန်တော့ပါသေးတယ်သာသနာ့ဘုရားဖြင့်ဒိဋ္ဌိနဲ့ဝိသိကိစ္စာဖြင့်တကယ်သိတကယ်ကျွယ်ဥပ္ပါဟုတို့သိပါပြီသာသနာ့ဘုရားဒါအကျင့်နဲ့သိတယ်နော်သာသနာ့ဘုရားအကျင့်နဲ့သိတာတော့ဘုန်းကြီးကခုနကပြောခဲ့သာသနာ့ဘုရားဖြစ်ပြမြင်မှပဲနေရာကြကြမှာသာသနာ့ဘုရားအဲ့ဒါကြောင့်ပဇတန်လေးရလေတူတူမှဖတ်ဖို့ကိုလုံးမနေပါနဲ့ဆိုတာကိုတိုက်တွန်းတယ်။ပဇတန်ကပါတူတူ
တို့ရဲ့ထဲမှာခက်ကိုကိုလုံးနေမယ်ဆိုလို့ရှိရင်အသေးစောသွားရင်ကိုကျူးနေလို့အသေးစောသွားရင်ကိုကျူးနေမှာဆိုရင်လည်းတခင်ဗျားတို့ကာကိစ္စ၊သမီးကိစ္စ၊ရွှေကိစ္စ၊မြေကိစ္စ၊ဒိုက်တာကိစ္စ၊မင်းစုကိစ္စတွေဟာအမှန်တမ်းလည်းများပါလေအဲ့ဒီဒုက္ခတွေကထွက်ခိုင်းတာဒီဒုက္ခတွေမရှိတဲ့ဥစ္စာကိုပို့နေတော့ဒုက္ခတွေမပျော်ကြပါနဲ့တော့မှန်ပါဘူးရှင်းလားရှင်းပါပြီဒုက္ခတွေမှာမပျော်ပါဘူးရဲ့ရဲ့ဒီသံဃာ့လားရှင်ဘုရားဖိတိကဖိနေဟိုဟာဟိုဝဲချမ်းပြီးသွားလျက်ဒီဝဲချမ်းပြီးသွားလျက်ဘုံမျက်နှာပြလျက်ဒီမျက်နှာပြလျက်နဲ့မရှိသေးမှာဆက်သေးနဲ့ဟိုကနေသွားပြီးသူကံတွေကနေလာလူကံလို့မကောင်းတရားတွေနဲ့ဒါကပါရလည်းရှိတယ်ဒါကံပါရလည်းရှိတယ်ဆုံးလိုက်တဲ့ကိစ္စတွေနော်အဲဒီကိစ္စတွေကိုလေအလူတန်းကိစ္စတွေဆွန်ရတာကိစ္စဆိုတော့ဥစ္စာတွေမဟုတ်ဘူးတားတာဖြစ်ပြမလို့ဖြစ်တော့ဒီပြမလို့ဖြစ်တော့မင်းရောဘုံညာရနိုင်မှာအဲဒါတွေကိစ္စတွေအရဒုက္ခတွေပဲဆိုတာမှတ်ပြီးကလားကလေးကိစ္စတွေဖြင့်ဒီအောင်ကိစ္စဖြင့်ဒီဒီလို့ဆိုပြီးတော့ကြာကြတော့အိယေကိစ္စမင်းရေကိစ္စမင်းရွှေကုန်ကိစ္စမိကုန်ကိစ္စလာပြီးရှုပ်နေတာပဲအာမေအားကြသေးရဲ့ရအောင်လဲရှာပေးလို့ပေးရအောင်လဲရှာပေးလို့ပေးလိုက်ဒီလိုနဲ့ပဲချိန်ကုန်ပါဘူးအဲ့ဒီကိစ္စကလည်းထဲမှာမမျောဘဲနဲ့ကိစ္စတုံးတဲ့ချီကိုတက်ပြအောင်တက်ပါကိစ္စကလည်းထဲမှာမျောဘဲနဲ့ကိစ္စတုံးတဲ့ချီကိုလိုက်ပြအောင်လိုက်ပါဆိုတော့ကြွယ်ရုံမမတော်ရုံတိုက်တွင်းရကိစ္စပဲပြောနေတဲ့ဥစ္စာကအပေါ်ပြောတယ်တချို့ကလည်းမုန်းပြီးဒီကလာလူတလောက်ရှိတဲ့ဥစ္စာလူတလောက်ထဲရမလားသူထဲတာတော့မကျေနပ်လို့ကြံသွားတဲ့ဒီချက်တော့ကြီးပဲဟုတ်ကဲ့တချို့ကပုံရှိနေရရတယ်မရှိဘူးပြောရရတာဒီချက်တော့ကြီးပဲဘုံကြီးရဲ့အဲ့ဒါလေးကဘုံလို့ရှိလို့ပွဲလို့ကာလို့ရသေးတဲ့သောဘုံကမင်းကစိုးရံတခိုးရံနေကြတော့ဒါလို့ပွဲလို့ကမရဒီကြားထဲမှာတရားတော်ဓမ္မတို့ခင်ဗျားတို့ခန္ဓာကိုယ်ကဘူးသည်ရသတော်ဘာစိုးရတော်ဘာစိုးရဥစ္စာတွေကဆူးတယ်မင်းပဲဆိုပေတခိုးပဲတွေကဆူးတယ်ဒီထဲမှာလိမ့်နေတာခန္ဓာကိုယ်ဘူးသည်ကရသတော်ဘာစိုးရတော်ဘာမနုဿတော်ဘာဆိုတဲ့ခင်ဗျားတို့ရတာလေရဒီတော့ရတယ်ကဲမှာလက်ညွန်းဘုရားကဆောင်းနေရှုတာပဲဒီဘက်ဆောင်းနေရှုတာပဲဒီနေ့မှမရှုရနေတော့တကယ်ကျွေးမရှိပါဘူးရှိသေးရဲ့အင်းရရတော့ဟာစကံဒီနေ့ကျရင်ဖြင့်မြတ်တော်ကြာပြီးတဲ့ပုဂ္ဂိုလ်မြတ်တော်လာတော့မှာပဲရှင်းကြရင်ဖြင့်သင်ဖို့ပါဆိုတော့လာတော့မှာမလာသေးဘူးလားအဲ့ဒီလိုလာတာတကယ်ရရတော့ဟာကလည်းမအားဘူးသောရတော်ဝါရဉ္ဇဉ္ဇဉ္ဇတရားမပိတ်ကြရလားဆိုတာတွေအနေရင်းလုပ်နေတယ်။မနုဿတော်ဝါဆိုတော့လူဝင်လူပြအမြဲကြည့်နေရ။ကိုယ်ရင်ကိုယ်ရမကြည့်ရဘူး။အမနုဿတော်ဝါဆိုတော့ကလေးကိုလည်းဘာများဖန်ကြပါလိမ့်။လာပြန်ပြီခင်ဗျားတို့ကရှုပ်ရတာ။မလာဘူးလား။အဲ့ဒါတကယ်စိတ်ပေါ်နေတာဒီထဲမှာတနေ့မှဒီတော်တဲ့ကကိုယ်ပဲထွက်ရတာမရှိဘူး။ဒီတော့လေလူလိမ့်ခံရတယ်။အဲ့ဒါကြောင့်ခန္ဓာကဒုက္ခကြောတဲ့မှာခန္ဓာမျိုးနေလို့ရှိရင်ဖြင့်ဘူးမလည်းဖွဲရရန်ပေးမလို့မရှိ။ဆရာကဖွဲရရန်ဒီတော့မှလွတ်တိုင်ရှိပါသေးတယ်ဆိုပြီးဒီကာလဒကာဓမ္မတို့နိဗ္ဗာန်ရောက်တရားပဲဖြစ်ဖြစ်ရှိပြီးသွားပါ။မှန်ပါဗျာ။ဆိုတော့ကိစ္စမပြီးသေးဘူးလား။မှန်ပါဗျာ။အေးကပေါ့ပေါ့တန်တန်နဲ့နေလေးလေးကိစ္စကရှုပ်နေလေပဲပေါ့ပေါ့တန်တန်နဲ့နေလေးလေးကိစ္စကရှုပ်နေလေပဲဆိုတာကတော့သိရှင်းပါဗျာနားရံကိစ္စရှုပ်ကုန်တော့မေးတယ်တောကျန်ဘုံပါရမန်းကြီးဥရေကြောင်းပြန်ကလေးဘယ်တော့တဲ့အရင်က၅ဒိန်းမှ၅ချက်တဲ့တရား၅ရာဥရေတသိန်းက၅ချက်တဲ့ရှုပ်လာတော့ဥရေကအနောက်ဆုံးလည်းရှေ့ဆုံးလည်းဒီလိုဟောနေဦးလားမြတ်တော်ရဟန်းသုံးနာကျန်ခေါ်ရမလားတော့ကံကောင်းနေအဆွမ်းတော်ပြန်မယ်ဥပရေရှုပ်တော့ခင်ဗျားတို့ကဘယ်လိုနေနေစူးနေတာပဲမစူးရဲ့အဲ့ဒါတွေကခင်ဗျားတို့ဒီဘေးလေးရန်ဒီမန္တေထဲမှာအလူးလိုက်နေရတဲ့အဲမှာမထွက်ချင်ဘူးဆိုလို့ရှိရင်ခင်ဗျားတို့တော့သွားရရှာပြုပါ
။အယံပြောပြောနေတယ်လို့သဘောကျ။ဘာပြောပြောနေလဲ။အယံပြောပြောနေတယ်။နေ့ပြန်တယ်မှာယနေ့ပြောတော့ဆိုတော့တော်တော်ယူလို့။နေ့ပြန်ပေးတယ်မှာယနေ့ပြောတော့ဆိုရင်အဲ့ဒီယူတယ်ဆိုလဲပြိတ္တာယူတယ်ကြောက်ပြီးဒီကလာမင်းကိလေသာကတို့ဝယူခိုင်းတာသံဃာရဲမှာချက်ခွဲကျုံနေဖြစ်ရတယ်မင်းကိလေသာကြောင့်ဖြစ်ရတာပြိတ္တာဖြတ်တဲ့မဲ့ဖြစ်မရအရာယူမယ်ရှင်ဖြစ်ဖြစ်ရှိရင်သူပေါ်လာဖြစ်ဖြစ်ရှိရင်သူပေါ်လာမဲ့ပေါ်လာတာပဲဆိုတော့ရာကျွေးရင်းပြီအဲ့တော့ကဲမဲ့ယူမဲ့လို့ပါခင်ဗျားတို့ဒီကရန်ရမန္တကာတွေထဲမှာလူရေးကျွရေးကိုပေးမဲ့လူဟာဖြင့်ဘုန်းကြီးတရားဓမ္မတို့ဒါပဲရှိတယ်။ဘာရ။ဘာရ။ဒါကြောင့်ဖြင့်ဒီလူကိုဖြင့်တော့မှာပဲ။ခမင်းစားတယ်မှန်မှန်တော့ပါ။မှန်ပါဗျာ။ခမင်းမနဲ့ဆညာစားနေလေကာပြင်းညှက်သေးတယ်။မှန်ပါဗျာ။အဲ့ဒါတော့ဘုန်းကြီးခမင်းတို့ဝန်ပြရစားနိုင်နော်။ကိုယ်လည်းလည်းရေးကြတော့ဒီသုံးချိန်လေးလောက်ကိုရနေရတော့မအားဘူးဗျာဖြစ်ရေးပြီလားတော်ဆိုးနေတယ်ဘုရားကျေဆိုးတော့ဘုရားဒါကြောင့်ဒီဃာရမတို့ဒိဋ္ဌိဝိသေစာအမိနဲ့သေးကြပါလားဘုရားဒါကြောင့်ပြောကြပါစို့အမိနဲ့သေးတော့ဒဃာရမတို့အပေလေးဘဝတဘဝနှစ်ဘဝမလားဘူးပေါ့အပေလေးဘဝတဘဝနှစ်ဘဝမလားဘူးကျင်းနေအကျင့်နဲ့ရင်လုံးဝဘယ်တော့မှမလားအကျင့်နဲ့ရင်လုံးဝဘယ်တော့မှမလားဆိုတာသေချာမှတ်ဒါရင်းသာဖြင့်ဘယ်အကျင့်ရမှာတော့လို့ဓမ္မတွေကမေးတော့ဒုတိယအကွက်မှာရှိတယ်ခင်ဗျားတို့ဝိညာဉ်နာယပက္ခနာဖတ်တာဝေဒနာခင်ဗျားတို့ကျင့်ကြပစ္စည်းကိုမှတ်ဝိညာဉ်ကသရဏဖတ်တာဝေနာပါပါလေကျင့်ကြပစ္စည်းပဲဆိုတော့ဩဒီပေါ်မှာပဲတို့ဥပါဒနာဉာဏ်ရောက်လို့ကျင့်ဒီမျက်ဉာဏ်ပါကျဲမှာပါတဲ့ဝိညာဉ်ကသရဏဖတ်တာဝေနာတစ်ခုခုရှိ वा ကျင့်ကြနိဗ္ဗာန်ဘာသာပါတဲ့ဝိညာဉ်နာရဲ့သရဏဖတ်တာဝေနာကိုပါလို့ပါ။တခုရှိ။အကုန်ရှိရမယ်လို့တရားဓမ္မတွေခွင့်ပြုရတာအမိန်လည်းမပေးပါဘူး။ဘုရားကလည်းဥပဒေမထားခဲ့ပါဘူး။ဒီကဏ္ဍနာဘကွာတဲ့ကောင်းလိုက်ရင်ခန္ဓာငါးပါးပါပဲတဲ့။ပေါင်းကြည့်ပါလားတရားဓမ္မတို့ဝိညာဉ်နာလဲနာမခန္ဓာ။ဘုရားကနာမခန္ဓာ၊ရုပ်ကရုပ်ခန္ဓာ။သက္ကုသရဇံနာလေးဝကာယရဣပ္ပခဏဝါဒီမနဆိုတာလေးရတာဗျာဓမ္မလေးသရရဏနောက်ဆုံးမိမနာရဏဆိုတာလေးရတာစိတ်ဆိုတဲ့ဝိညာဉ်နဲ့ခန္ဓာဘာသာရသင်္ခါရခန္ဓာဝေဒနာကဝေဒနာခန္ဓာဆိုတော့ဘောလိုက်တော့ခန္ဓာငါးပါးပဲပြန်ရဒါကြောင့်ခင်ဗျားတို့ယခုဘယ်ငယ်နေကြတော့ငွေရင်တော့ဘယ်နဲ့ပြေကြပါ့မလဲခန္ဓာငါးပါးနဲ့နေတာကိုယ့်အဝိသိကြီးတို့အတိတ်အကြောင်းကြောင့်ခန္ဓာငါးပါးကြီးနဲ့ယခုနေရပြီဒီကနေ့ငါပါကြီးကပါသစ်ပါတယ်ဒုက္ခသစ္စာပါဘုရားဟောတာဖြင့်ဒီကဖြစ်ပြမြန်ကြည့်လို့ရှင်ဖြစ်ပြဒုက္ခသစ္စာပါဖြစ်ပြမြန်လာလို့ရှင်ဖြင့်ငါဒုက္ခသစ္စာမြင်ပြီလို့မှတ်လိုက်ပါဖြစ်ပြမြင်မြင်ပြီလို့မှတ်ပေရောဖြစ်ပြမုန်းရင်လည်းဒုက္ခမုန်းမှတ်ပေရောဖြစ်ပြဆုံးရင်လည်းဒုက္ခဆုံးပြီဆိုတာမှတ်ပေရောဒုက္ခဆုံးလာတဲ့နိဗ္ဗာန်ပါဘုရားရှင်ဒုက္ခဆုံးတာလေဟုတ်ပါဘူး။အော်နိဗ္ဗာန်ဒီတရားဓမ္မတို့ဒီခွက်တဲ့ကဟိုစစ်တို့ရှင်းမှုပြမှုမြင်ဖို့တရားကျွယ်ရေးကြည့်တယ်။ဒီတရားဓမ္မကခွက်တဲ့ကဝေဒနာဖြစ်ပြမြင်ဖို့စိတ်ဖြစ်ပြမြင်ဖို့တခုခုပေါ့ဗျာ။အဲ့ဒီအိဋ္ဌလေးတွေဖြစ်ပြဆိုတာအိဋ္ဌပါပဲ။အဲ့ဒီအိဋ္ဌလေးတွေတရားဓမ္မတွေမြင်လာပြီးဆိုမှဖြင့်ဟောဒီပဲသွားမယ်တရားကသုံးနံပါတ်သွားမဲ့တရားကြီးမသွားနိုင်ဘူးဒီချက်ပြတ်သွားဒီချက်ပါပြတ်သွားအခုတော့တန်လျာခရီးတယ်ပါလားဒီလိုဆက်လိုက်မယ်ဟေးဆိုပြီးပြတ်တန်လျာခရီးဆုံးတဲ့ပုဂ္ဂိုလ်မှာဒီချက်ပြတ်ပါဒီချက်ပြတ်ပြီးဘယ်သွားလို့နေတော့ဓမ္မတွေဝေငါနိယောဓာငါနိယောဓာနိဗ္ဗာန်နိဗ္ဗာန်ကိုအဆက်ပြတ်တဲ့ပုဂ္ဂိုလ်နိဗ္ဗာန်ရှင်းလားမှန်ပါဗျာအဆက်ပြတ်တဲ့ပုဂ္ဂိုလ်နိဗ္ဗာန်ပါဗျာဟော
တော့လည်းနိဗ္ဗာန်ဆိုတာဝေးရမှာလေဒီအချက်ပြအောင်စိတ်တွေကဖြစ်ဖြစ်ဉာဏ်နဲ့မျက်နဲ့ဖြတ်လိုက်ရင်ဒီအချက်ပြတ်တယ်ပြတ်ပါဘူးဒီအချက်ကဆက်သေးရဲ့မဆက်ဘူးပြတ်တယ်ဘုဘုံနဲ့ကိုကြီးဗာဒဂာရမတို့အချက်ကလေးပါပြတ်သွားပြတ်ပါဘူးဉာဏ်ရဘူးဝင်လာပါနဲ့အဆက်နေရမှာပြတ်ပါဘူးဟောတဲ့မျက်ကြီးဖြတ်တတ်တယ်ဆိုတော့ဘောပေါ်မကြီးတဲ့တဘောနဲ့တဘောဖြတ်တတ်ပါတယ်တရားဓမ္မတို့ဒီကနေ့ကူးသေးရမကူးပါဘူးအဲ3ကတရားတွေမပေါ်ပါဘူးမပေါ်ပါဘူး4ကခန္ဓာတွေရောမပေါ်ပါဘူးမပေါ်လာတော့ဩ3မှာပေါ်ခြင်းနဲ့တရားတွေကိုလည်းဖြတ်အကြောင်းတွေတတ်တဲ့အတွက်ဒီကျိုးကပေါ်သေးရမပေါ်ပါဘူးဒီမှာသစ္စာပံအကြောင်းချင်းရာတွေပြတ်သွားတဲ့အတွက်နာဂအကျိုးတွေလာသေးရမပေါ်ပါဘူးဩဒါဖြင့်တို့ဒီနေရာမှာမက်ကုန်းကနေရာပြတယ်အချက်ပဲမဲ့ကျမ်းမှာပြမယ်အချက်ပဲဆိုတာပေါ်လာဒီစကလေးဘာနဲ့ပြတ်ကြမလဲမဲ့နဲ့ပြတ်လိုက်တော့မမတော့သိကြဘူးသိကြပါဘူးဘုမှန်ကြည့်ပါလားဝေဒနာရှိတော့ဝေဒနာဖြစ်ပြဲရှိတဲ့ဝင်နေရဒီမြန်မက်ပေါ်မက်ပေါ်မက်ပေါ်ကဒီစကလေးတွေကဒီဘက်ကူးသေးဘူးဝေဒနာကဝေဒနာသူ့ပြာတန်တာကူဒီကနာမမလားတော့ဒီမြန်မက်ကဆက်လိုက်ရဒီတနာမလားဒီတနာမလားတော့ဒီဥပါဒံမလားဒီကမ္မဘောဒီသာတိဇရာမရဏဒီဘုရားဓမ္မတို့နာကမသာတိဇရာမရဏတွေကိုလာသေးသာတိဇရာမရဏဥပပတိဘောဆိုတဲ့ဘောတွေကမလားတော့အော်ဘုရင်ကျေးဇူးပါလေဒါပြန်မဲ့တွေပြိတာကိုလည်းဖြတ်တယ်ဟုတ်လားအပေါ်ခန္ဓာတွေကိုလည်းအပေါ်ခန္ဓာတွေကိုဘုရင်မပေးဘူးဒါပြန်ပြိတာလည်းဖြတ်ခန္ဓာလည်းဖြတ်ရှင်းမြတ်အာထုတ်တယ်မဲ့သည်ဒီမှာတဏှာကိလေသာဥပါဒာကိလေသာတဲ့ဒီမှာဖြစ်ပြဲဒီနားမှာကျွတ်လို့ဝင်နေတာမဲ့ကလေးနဲ့ကျွတ်လိုက်တဲ့ခါကြတော့ကိလေသာလည်းပြတ်ကိလေသာပြတ်တဲ့ဆိုဒီဘက်ခန္ဓာတွေအပေခန္ဓာတွေဇာတိကမရဏလာသေးရဲ့ဒါဖြင့်ကိလေသာလည်းပြတ်ခန္ဓာရောဩကိလေသာကပြတ်တာကသမှုရိယသေတာဟုတ်တယ်ကိလေသာပြတ်တော့ဒီသမှုရိယသစ္စာလာသေးရဲ့။လာတော့ဒီခန္ဓာပြတ်တော့ဒုက္ခသစ္စာချုပ်။ပေါ်သေးလား။ဒီလိုပြတဲ့ဒကာဓမ္မတွေယခုလိုမြင်ပြီးဒီကလာနာရတဲ့ဆိုဒကာကျွဲအရင်နာရနင်းနဲ့ပုံမူပြီးဒီကလာရှင်းလင်း။ရှင်းလင်းပါဗျာ။အားလုံးကအားလုံးကလေရှင်းကြရအောင်။ရှင်းပါဗျာ။ဒီဟာကိုရှင်းလို့ရှင်းဖြင့်ခင်ဗျားတို့ဩသံဃာကရှင်းလာပြီဆိုတဲ့နောက်လည်းဘယ်လိုများစကန်းကမရုံးဆိုတဲ့ညီလုံးမလာပါနဲ့တော့အလုံးလုံးတတ်လို့ရှင်းဖြင့်ဒီစိတ်ကိုဖြစ်တဲ့စီရဒီညာမဲ့ပေါ့ဘာသာဖြစ်ဖြစ်ရှိပေါ့ဒီစပ်ပေါ်မှာလာပေါ့ဒီစပ်ဖြစ်တဲ့တာပေါ့သဘောကျအဲဒီစပ်ဖြစ်ဖြစ်တော့ဟိုးတဲ့ဂရမတဲ့ဒီတနာဥပါဒံကံလေလာသေးရဲ့ကမ္မဘဝရယ်ဒီကမ္မဘဝမှာမလာတော့ဒီစက်ကလည်းပြတ်ဒီဆက်ပြတဲ့နောက်ဘဝဇာတိကလေးတွေနေဖို့မှန်ပါဘူး။ဒီလေးကနေဖို့မလာတော့ဘူး။ဇာမရဏရောမှန်ပါဘူး။ဩဘယ်နဲ့ကြမလာပါလဲလို့သင့်နဲ့သုံးကိုမကူအောင်မင်းနဲ့ဖြတ်လိုက်လို့မှန်ပါဘူး။နင်းနဲ့သုံးကိုမကူအောင်မင်းနဲ့ဖြတ်လိုက်တဲ့အတွက်ဘုန်းကြီးဓမ္မတွေမှာဖြင့်အပြည့်ကြီးပြတ်သွားတော့ဒါမပြတ်သေးငါစင်းချသေးဘူးအဲ့ကိုမပြောနဲ့မှန်ပါဘူး။ဒါစင်းပြတ်လို့ရှင်းရဒါမပြောလို့ရှိရင်ဒကာဓမ္မတွေတဏှာဒီတဏှာဥပါဒံကံပေါ်မပေါ်ပါဘူးဘုရားဘုရားနဝဇာတိကရာမရဏတွေဒီချက်ကနေကူးသွားတာကူးပါဘူးဘုရားရှင်ရဲ့တန်တရာတစ်ပတ်ရတယ်ဒီဘက်ဆက်တယ်ဆက်ရမရှိတော့သဘောပါကြဒါပြန်ရင်အားလို့အရေးကြီးလောက်ရမှာဘယ်နေရာပါလဲမတော်ဘူးလို့မေးလို့ရှိရင်ပေါ်ကြနဲ့နဲ့သုံးညနေတော့အချက်ဖြတ်ရပါဘာတဲ့ဒါကတော့ညနေဆုံးအချက်ကိုဖြတ်ရမယ်ဆိုတာချင်းရှင်းပါပြီအဲ့ဒါကြောင့်ညနေဆုံးကိုဒီအချက်ဖြတ်နိုင်တဲ့ပုဂ္ဂိုလ်ကြတော့သရူဟာပါရိစ္ဆာဝိပ္ပမုတ်တော်အပယ်လေးပါးဖြင့်လွတ်ကွာရအပယ်သာတိအပယ်စရာအပယ်မရဏတွေတော့ဖြင့်ဒီညနေဆုံးမကူးရတဲ့အတွက်မလာပါဘူးဘာကြ
အဲအဘယ်ဇာတိမလာတော့ဗျာဘယ်ဇာတိများလာအောင်မှာတော့လို့နေတဲ့အခါကျတော့ဒကာဓမ္မကသုပတိဇာတိကလာလိမ့်မယ်ပထမမှတ်တာမှန်ပါဗျာဆက်ကျင့်သွားရင်လည်းမလာပါဘူးမှန်ပါဗျာရှင်းကြမှန်ပါဗျာဒါဖြင့်ဒကာဓမ္မတို့ဘယ်ချက်ဟာရေးကြည့်ပါလိမ့်မယ်နင့်နဲ့တော့မကူအောင်မောဘတော်တို့လူစုဒကာကျဲတဲ့လူစုဥလာလူတို့ကဘယ်လိုလုံးကြမှာမက္ကဗေနယာပေါ်မှာမက္ကဗေနယာကအစမှာပေါ်ရပါဘာရှိလို့ပေါ်တာပါလေဝေဒနာရှိစုဖတ်တာရှိစုစိတ်ရှိစုကလာရမှာလေစိတ်ရပါသေးတာအဲ့ဒါရှိလိုက်ရင်ချင်းလာနိုင်ရဲ့တကယ်ရှင်များပြောလားတကယ်ကိုပြတ်တာဒါဖြင့်ငံနိဗ္ဗာန်ရောက်မှရောက်ပါမလားလို့မေးမယ်ပြတ်တော့ဒီလက်ဆက်ပါဝေနာနိယောရာနာယောရာနိဗ္ဗာန်နာယောရာဆိုတာဘာပါလဲဒါဖြင့်ဒီဘက်မသွားဘဲနဲ့နိဗ္ဗာန်ရောက်ဒီဘက်မပတ်တော့ပါပါဘောကြာပါပါဩတရားကျေသေးပြောတဲ့တရားဆိုတာဖြင့်ကောင်းကောင်းရိပ်မိပါပြီနောက်ကတရားဓမ္မရင်းမင်းမြင်ရတဲ့မြင်ရလို့ရှင်အဲ့ဒီကုသရာကိုကြည့်ဒီကရထောက်ကန်နေတာဟိုကြိုက်ကြည့်လိုက်ပြီးတာပါပဲတဲ့ဒါကြောင့်အမတန်ဖုတံပါတယ်ဆိုတာစာနဲ့လည်းဟောတယ်ဘုရားဓမ္မတို့လက်ထောက်လည်းကြရသေးတယ်ဆိုတော့ခင်ဗျားတို့ကြည့်ရင်လုံလောက်ပါပြီအဲ့တော့ကိုယ်ရင်ကိုယ်ရကြတာဒီဟာတွေနားလည်ပြီးလားနားလည်ပြီးလို့ရှိရင်မောင်မောင်သုံးမိချိတ်မောင်မောင်သုံးမိချိတ်ပြီးဒီကရသက္ကနာပြန်ကြည့်ငါဒီယနေ့အဲနဲ့နဲ့ဆုံးဆက်နေကြလားမဆက်နေဘူး။ငါယနေ့နဲ့နဲ့ဆုံးဖြတ်တဲ့နေလားမဖြတ်တဲ့နေလားဆိုတော့ကိုယ့်ဟာကိုယ်ဝေဘာ။ကိုယ့်ကိုယ်ဝေဘာတော့ဘယ်သူမှဆုံးရရဖြတ်ကြံလို့နဲ့နဲ့ဆုံးဆက်ရင်ငါပဲသွားလို့မယ်။နဲ့နဲ့ဆုံးနာရီနဲ့မဆက်တော့လုံးနိုင်တယ်ဆိုရင်ငါယနေ့နေရင်းနေမြတ်ပဲ။ရှင်းမလား။ဒါဖြင့်နဲ့နဲ့ဆုံးမှာဒကာဓမ္မတို့ဘလောက်ကြည့်အောင်ရေးကြည့်တယ်ဆိုတာတကားပြေမမတော်တို့ပေါ်ပြီပါပါဘုရားလေးဦးလားပါပါအဲခါကြသူများမှာတော့ပြင်မတုကြပါဘူးခဏဒုမမြတ်ဆိုစံတော်အလုတ်ကြီးကိုင်ကြီးဓမ္မတွေကြတော့မအားဘူးဆိုတာဘာမအားတာလဲဆိုနှစ်နှစ်သုံးခုနေလို့မအားပါဘူးရှင်းရှင်းပါမအားတာတော့မအားပါဘူးဒါပြန်လေးရောက်မှရောက်ပါမယ်အဲ့ဒါခင်ဗျားတို့မအားဘူးဆိုရဲချင်းဒါကူးတာဒီချိန်လေးချင်းငါပြနေမယ်လို့ဆိုပြီးကိုယ်ခန္ဓာဝေဒနာရှုပြီးဖြစ်တဲ့ရှုနေစိတ်ကြိုက်စိတ်ဖြစ်တဲ့ရှုရုပ်ကြိုက်ရုပ်ဖြစ်တဲ့ရှုနေမယ်ဆိုလို့ချင်းဖြင့်ဩယနေ့ဒီကားလို့ဆိုရင်ဖြင့်သံဃာပြတ်တဲ့နေပဲဒါကအရှင်ဘုရားတပည့်တော်ဝေလိုနေကြုံတပည့်တော်ကြောင့်အရှင်ဘုရားတရားဟောနေတာလည်းကြာပါပြီလေကျင်းချင်းလည်းကြာပါပြီတပည့်တို့အကြောင်းဘယ်လိုပါလဲမလို့ဘုန်းကြီးမေးဖို့မလို့လို့သေးလားမလို့တော့ပါဘူးတဲ့ဒီဝေဒနာနောက်ကတဏှာမလာရင်ပြတ်တယ်မလာဘဲနဲ့ဝေဒနာဖြစ်ဖြစ်တခါဒီဘက်ဖတ်တာတွေ့တဲ့အခါဖြစ်ဖြစ်ဘုရားလာပြီဘုရားရဟန်းကဆိုတော့စိတ်ပါနေတယ်အဲ့ဒီစိတ်ဖြစ်ဖြစ်ရှိရင်ဟောမလာတော့ဘူးဆိုတော့တိုက်တာရှုနေရင်ဖြင့်တပည့်တော်ဘယ်လိုနေတော့လို့ဘယ်ဘုန်းကြီးပဲဆရာပဲဆရာမှသွားမင်းနေဘူးမလို့ဘုရားကိုပြန်မှန်းသိတယ်ရှင်းလားရှင်းပါပါဘယ်ကြပြန်ရာဓမ္မတို့ကိုဆရာဓမ္မသင်ဟုတ်တဲ့တရားတွေကားလို့ဆိုရင်ဖြင့်ကိုယ့်ကိုယ်ကိုအကဲခတ်နိုင်တဲ့တရားမှန်ပါပါဘယ်လိုမှတ်ကြစိတ်တော်သေးပြောပါပြီလို့ရမ်းမပြောဘူး။ဒါတို့သေပြောပြီလို့သူတရားဓမ္မတွေပြောတယ်။ပြောပါလား။ရမ်းပြောတယ်။ရမ်းပြောတယ်။နင့်လည်းကောင်ကိုမကူကိုသာကြည်။ဥမာမဲ့ဘုရားဝေနာလေးယနေ့ကြီးပြလိုက်ပါမယ်။ခန္ဓာကိုယ်ထဲမှာဝန္တာရာလေးပေါ်လာ။ဝန္တာရာကောင်းလားဝေနာပေါ်လာ။အဲ့ဒါသူပြန်မရှိလို့ချင်းဖြင့်သောမနာဝေနာဖြစ်เสียသနာရှင်းမလားသောမနာလေးဖြစ်တယ်ဒီစိတ်ထဲမှာဟုတ်လားရှင်းနေဘူးဆိုရင်သောမနာဝေနာဖြစ်เสียလဲဒီသနာကူးမှာမကူးပဲဘုံမျက်စိနာနာကောင်းတရားတွေမှာဥပ္ပခါဖြစ်တယ်မရှင်းမိပဲဘူးဆိုလို့ရှင်းနေဝေနာဖြစ်เสียသနာဟုတ်
ကူးပဲ။ဟုတ်ပါဘူး။အဲ့ဒါတတိယကံနဲ့နေတော့မလို့ဘူး။ဟုတ်ပါဘူး။အဲဒီကတော့ဒီဒုက္ခသေးကြတယ်ပြောလို့ရှင်းလား။ဘာသေးကြတယ်ပြော။ဘာကြောင့်လဲနဲ့တော့ကူးရကူးနေလို့ရှင်းမလား။ဘယ်လိုမှတ်ကြ။ရှင်းနဲ့တော့ဘာလည်းကူပါလေဆိုတော့နှစ်တဲမှာပေါ်တဲ့တရားကိုဒကာရမတွေဖြစ်ပြမရှိမီလို့ကူတာနှစ်တဲရှိတဲ့တရားတွေကိုနှစ်တဲရှိတဲ့ဝေဒနာပေါ်တိုင်းပေါ်တိုင်းမရှိမီစိတ်ကြိုက်တဲ့ပုဂ္ဂိုလ်စိတ်ပေါ်တိုင်းပေါ်တိုင်းမရှိမီလို့ဘာဖြစ်ရပါလဲသုံးခုပါသုံးခုဆိုရင်တော့ဘုရားမတတ်နိုင်သဘောကျသုံးခုဆိုရင်တော့ဘာလို့ဘုံအကြောင်းကိုအားထုတ်နေတော့ညာတဲ့ပြစ္ဆုတ်ပိုင်းအကြောင်းကိုပိုင်းပြစ္ဆုတ်ပိုင်းအကြောင်းအားထုတ်ရင်အနာရကျုပ်သေးသေးရှားမှလည်းဟောဆက်မယ်တဲ့ဇာတိကရမရဏတွေလာမယ်ဒီခန္ဓာ၅ပါးရဒီခန္ဓာ၅ပါးနဲ့ဇာတိကရမရဏတွဲရင်းနဲ့မတွဲရဲဒါကြောင့်တပည့်တော်ယခုသိရှာရတော့ဘုရားဖရာလို့ဒကာရမတွေကမေးတယ်မင်းဘုရားဓမ္မတော်နဲ့ကောင်မကူရင်သိချာပါဘုရားရှင်းမလားနဲ့ကောင်မကူရင်သိချာပါဘုရားပါကြပါအဲမကူအောင်နေနိုင်လို့ရှင်းဖြင့်သိချာရပါဘုရားကူနေသေးလို့ရှင်းဖြင့်အင်းလူသေးတယ်ဘုရားသူများမေးရမှာလားကိုယ့်အကူသိလာတာဘုရားဒါကြွယ်တာဖြင့်ဩဆရာဘုန်းကြီးပြနေတာစီပရိသတ်မှုကစပိုင်းနဲ့ပြပြီးဘုရားဝေဒနာတော်ကြီးပြနေတာကိုယ်တိုင်ဆုံးဖြတ်ချက်ချနိုင်အောင်လို့ပြနေဘယ်လိုပါလဲကိုယ်တိုင်ဆုံးဖြတ်ချက်ချနိုင်အောင်လို့နှီးပေးနေပါတယ်ဆိုတာချင်းဘောမသူတို့ကကြွယ်လို့သိချာလို့ဘယ်လိုသူများကောင်းမေးပါလဲသကြီးတွေကောင်းမေးပါနဲ့ဆရာတော်တွေနားချုပ်အောင်ကောင်းမေးမနေပါနဲ့ဟုတ်ကလားနင့်ငယ်ကောင်မကူတော့ပါဘူးဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့သံဃာပြတ်တာပြတ်ပါလားသံဃာပြတ်လို့ဖြင့်ဒီဘက်ကမလဲလားနိဗ္ဗာန်ဘက်လက်သံဃာပြတ်ရင်ဘယ်လက်ရှင်းတော့ကြကအလွန်ဟောတဲ့တရားလို့ဟောတယ်ဘုန်းကြီးတို့ဒကာဓမ္မတွေအတွက်ကိုတော့ဖြင့်ဘယ်လိုဟောရမလဲလို့ဆိုတော့အဲ့ဒါကလမ်းတာကိုဟောတယ်အခုဒီဃာမရေသတ္တဗံမျိုးစေတော့သတ္တဗံလောက်အစရှိဒီကိုမှရောက်နေတဲ့ပုဂ္ဂိုလ်ကတော့သူဆက်တော့ဆက်လိုက်မယ်နော်မရှိတဲ့ကသူဆက်မယ်တဏဥပါဒကံဆက်ပါလေဆက်တဲ့ဆင်ညာတဲ့ဒီတဏကဆက်နေကနိဗ္ဗာန်မြင်ပြီးတော့ဒီတဏကအပေချတဲ့တဏမဟုတ်ဘူးရှင်းလားဒီဥပါဒနော်ပေချတယ်ဒီကံနော်ဒါကြင့်ဒီဇာတိကနာရသုတ်တိဇာတိဆိုတာမရမာရှင်းရှင်းပါဘူးသူဆက်တော့ဆက်သေးတယ်တဲ့သောတာပန်ဘယ်လိုမဲ့လဲအပေကြတဲ့ကနာမဟုတ်ပါဘူးအပေကြတဲ့သုတ်တိအပေကြတဲ့ကာမဘုရားဒါကြင့်အပေဇာတိကိုဆိုရရသေးတယ်ဒါကြင့်နတ်ဇာတိလူဇာတိရှင်းမလားရှင်းပါဘူးဘယ်မှာရန်တာဟောလားဘုရားကသောတာပန်ဟောလားရင်းနေကြအဲ့တော့သောတာပန်လောက်တည်တယ်ထားပါတော့အင်းတပည့်တော်ဆိုရင်ဝေနာနိယောတာသနာနိယောတော့ရောက်ပြီဗျာရောက်ပြီဝင်မဲ့လဲဒါနဲ့ခမွန်းနဲ့နေကြရောင်းရွေးနဲ့နေကြတော့ဒီဘက်ဆက်သက်ဆက်သေးမကုံသေးတဲ့ကိလေသာပြန်ဆက်ရှင်းလားရှင်းပါဘူးလေးဝင်တပုံပဲတော့သုံးဘုံကဒီမဆက်ပြီဆက်ပါဘူးအဲ့ဆက်တယ်မှာမကြောက်ဘူးရှင်းလားဒီကနာပါဒနာတော့လို့နေတော့အပင်မကြတဲ့တဏ္ဍာဝိဝရံပါပါလေဒီကမ္မဘဝပါပါလေဒါနဲ့ဥစ္စာပဲဇာတိမဟုတ်ဘူးအဲဒီကဗာမရဏမဟုတ်ဘူးငါရာသုတိဇာတိသရမရဏဆိုတော့အညာယိသက်္ကဝင်ရရှင်းရအညာယိသက်္ကကွင်းရတယ်ဆိုတာပေါ်ကြဩဒါဖြင့်တို့ဟာဧဒုက္ခချုပ်တဲ့ဒီရောက်နေတဲ့ပုဂ္ဂိုလ်များအတော်သက်သာဝင်ရပါဘောလားမှန်ပါဗျာဘယ်နဲ့ဆိုကြမလဲမှန်ပါဗျာဒီမှာအာလုံးကဓမ္မတွေဖခင်ရရှင်းပြမှန်ပါဒီသက်သာဝင်ဆိုတာကွာတော့မင်းသမင်းညမပြောပါနဲ့တဲ့ငါဖခင်ဥပမာနဲ့ပြောတာကိုငါဟောပါမှန်ပါဗျာဆိုတော့
ဒကာဓမ္မတွေသတိလေးဆောင်ကြည့်တယ်ငါဒီနေကြီးမှာအပေါက်ပေါင်းဘယ်လောက်ရှိပါအဲ့ဒါ9ပေါက်ပဲကျန်တော့တယ်ကျန်တယ်ဒီခင်ဗျားတို့နေကြီးမဟုတ်ဘူး9ပေါက်ပဲကျန်တော့တယ်ကျန်တဲ့နေကြီးတွေဖြင့်ခင်ဗျားတို့ကအကုန်ကျန်တဲ့နေကြီးတော့ရှိတဲ့ဒုက္ခတွေသိမ့်ပြီ9ပေါက်ပဲကျန်ဘောကြတယ်ဘလောက်သက်တာကွင့်ရတယ်ဆိုတာတကယ်ကျိုးပေါ်ပါဆက်ချင်ဆက်ပြေးရေးတဲ့အပယ်မကြတဲ့သစ္စာဒုက္ခချုပ်ပြီးတဲ့ပုဂ္ဂိုလ်များအပယ်မကြတဲ့အပယ်မကြတဲ့ဒါဖြင့်ဒါဘာဇာတိဆိုမင်းနရဒုတိဇာတိရှင်းမလားဒုတိဇာတာဒုတိမသနာဆိုတော့အော်မြင်းမို့ကြောက်ကြီးမြင်းမို့ကြောက်ရင်းကြီးဟာသဲတွေကြောက်တယ်ပုံနေတဲ့ဥစ္စာဒကာဓမ္မတို့အောက်လဲရှစ်သန်းပေးတော့အထက်လဲရှစ်သန်းပေးတော့မြင်းနဲ့မြင်းမို့ကြောက်ကြီးဟာရေးရလောက်ခဏလုံးလောက်တာကျန်ပြောကျန်တဲ့မြင်းမို့ကြောက်ကြီးလောက်ဒုက္ခရောက်เสียသူများတို့ရတဲ့အသက်ထွက်တာတွေအပယ်လေးပါးကြရတယ်ကုန်ကောင်းပြီအဲ့ဒီတော့အံ့ဩကြရရှိကြတယ်ဒါကြောင့်ဘုန်းကြီးဒကာဓမ္မတွေကအလုံးမဲ့ကြတဲ့နေတယ်ဆိုတာတော့ပြန်အားလုံးပေါ်ကြပါဘူး။ဒါကျိုးစားပြန်ကျိုးစားပါနော်။ဆက်ပင်မဲ့လဲဒုက္ခချုပ်ပြီးတဲ့ပုဂ္ဂိုလ်ကမကြောက်ရဘူးဆိုတာလဲယနေ့ရှင်းပြန်တယ်။ဘာလို့ရောလို့မဲတဲ့အခါကျတော့ခုနှစ်ခုမျက်မှောက်တောင်ကြီးတော့အားတော့ပုံပြီးခုနှစ်ခုလောက်ဒုက္ခလေးရတော့ပြန်ဆက်ဆက်ဘူးလားဆက်ပါဘူးအဲ့ဒါလေးရတာဒီခုနှစ်ခုတောင်တပည့်တော်ဒီလိုခုနှစ်ခုဒုက္ခလည်းမကြိုက်တော့ပါဘူးဆိုရင်ဆက်ရဆုံးဆက်ရတော့လို့ရင်ဒါပြည့်ပြည့်စုံတာကိုသေသေးချာချာဒုတိယပတ်မြင်မြန်ပြီးပြည့်ပြည့်စုံတာမြင်မြန်ပြီးပြည့်ပြည့်စုံတာမြင်မြန်ပြီးလို့လေးကတော့မြင်ရမ်းတော့ဖြစ်ပါဘူးအဲ့ဒီပုဂ္ဂိုလ်ကျတော့ဘယ်တော့မှမဆက်တော့ရမ်းလာကြတော့နှစ်က3ခုဘယ်တော့မှမကူဘူးဆိုတော့သေချာမှာပါရှင်းမလားရှင်းပါဘောဓဘာန်လောက်ကတော့ကူသေးဘူးကူညာကလည်းဆိုရင်ရာအကြီးစားလားအသေးစားသေချာပါဒါကြောင့်ဘာမှကူစရာမလိုပါဘူးဆိုတာဟုတ်တရားဓမ္မတွေယနေ့ရှင်းရှင်းကြီးပြောပါတယ်သဘောပါကြဒါရင်ဒါဖြင့်ဒါစုတောင်းနယ်မှာဖြတ်လို့ရမှာလားဒီရဝဘောတူတူနဲ့မလေးတာကိုလေးတာအမြန်ကြီးရပါလို့ဤဆိုလို့ဒီအချက်ကပြတ်မပြတ်ပါဘူးခုမှသေချာပေါ်လာတယ်ဒါကဓမ္မတွေတော့မာမျက်မှုကြီးတောင်းခဲ့တာလဲကြာပါပြီကြာပါပြီတခါဒီအာမရတဲ့နဲ့ရွှေကျဲဆူတော်ပြေများသွားရရသေးတယ်တိအောင်တိအောင်သဘောကျဝဲလိုက်တာဖြုံးကုန်ဖြုံးဒီချက်ကဒီဆက်ကမနဲ့ပြန်ရင်ပြန်မဲဆူတော်နဲ့ပဲလာမပြလည်းနဲ့မရဘူးကြည့်ရအောင်ပါဘုရားရင်းနေပြီဘာနဲ့ပြန်ပါဘုရားအရင်သူ့ဖြစ်ဖြစ်ရှိမှဒီနေရာမဲ့ပေါ့ပါဘုရားသူ့ဖြစ်ဖြစ်မရှိကြဘူးပါဘုရားဆူတော်ကြီးဖျားမကဲနိုင်ဘူးပါဘုရားကိုယ့်ကိုကိုယ်ကဲကြပါဘုရားရှင်းမလားဘယ်သူကဲရကိုယ်ကိုကဲရအဲဆရာကမပေးထားတဲ့နင်းနဲ့ကိုယ့်ကိုကိုယ်ကဲကြပါဆိုတာယနေ့ကြည့်တယ်ပြောတာရှင်းမလားရှင်းပါဘူးခရီးကကဲနိုင်လို့ရှင်ဒီရာဒီလိုဆက်သွားတော့ဒီသူဒီဘုန်းကြီးရဲ့ဝိညာဉ်ပေါ့ဗျာဘုန်းကြီးရဲ့ဝိညာဉ်သူသိသိဒီကာလตายရတယ်ตายရတယ်ဆွဲလန့်တယ်အထုတ်တော့ဟောရင်လည်းဇာတိကရာမရဏဆိုတော့ဝိသိပေါ်တယ်ခရီးဖြတ်မရရရရအာဒီရာနဲ့ဘုရားဘာတော်ပါလို့နိုးရတော်ရရဒီရာရဲ့အဲဓမ္မပဲသိရရင်ရှိသေးတာရှိပါဘူးအဲ့ဒါကိုပြန်မပေးနိုင်ဘူးသူကသူဆက်သွားတာ ਨੇ အဲဒီနေ့ဘုန်းကြီးတို့ကဟောရတာရှိတာပဲခမားတို့ကခမားတို့ဆက်သွားရင်ဒေဝရာမျိုးကမှတ်ပြီးတော့ရှင်းပြီလားအဆွေကြပါနဲ့ဒေဝရာမျိုးတဲ့ဒီတဲ့ဝိညာဉ်တဲ့ပုဂ္ဂိုလ်ပါသေးတာဒေဝရာကအခုဘာဖြစ်နေတုန်းဆိုတော့သမ်းမဲ့လုံးောက်ရှိတယ်ကြီးခေါင်းကနေကျုပ်ပြီးခွာရထွက်တယ်ရင်ကနေဆိုလိုက်တယ်ဟိုပဲပဲဒီပဲပဲပေါက်ဘွားကြဒီလိုခံနိုင်ရရှိပါ့မလဲတံခူးကြီးတွေထိုးထားတို့တော့လေတဲ့ဘယ်နဲ့ရောက်သူထိုးခံရပါလိမ့်ဘုန်းတို့မေးတဲ့အခါကျတော့ဒကာဓမ္မတွေကြီးကျယ်တဲ့ကံကြီးဟောဒီကံကြီးကျယ်တဲ့ကံသူတို့ကြီးကျယ်တဲ့ကံကြီးကျယ်တဲ့ဥပါဒံကြောင့်
ကြည့်ကြတဲ့ကံဖြစ်တယ်။သူကဘုရားကိုကြည့်ကြတဲ့တဏှာနဲ့ဘုရားလို့ချင်။ဆွေးဆွေးလာဘုရားဖြစ်ချင်။ဘုရားကိုလို့ချင်။အဲ့တော့သူကြည့်ကြတဲ့ဘုရားသတ်တဲ့ကံတွေလှုပ်လိုက်ပါ။ကြည့်ထွက်တဲ့ကံတွေမလှုပ်လိုက်ဘူး။လှုပ်လိုက်ပါ။ဟောဒီကြတော့ဇတိကရမရဏဆိုတဲ့ဥစ္စာဆမ်းမဲ့လုံးတော့ကြီးချိုးခံ။မှန်ပါဗျာ။ရိမ့်မိ။ရိမ့်ပါဗျာ။အဲ့တော့ဘုရားတတ်နိုင်ရလား။မတတ်နိုင်ဘူးနော်။ဒီတော့ခုမရတော့ဘူးလို့ဘုရားကပြောလိုက်။မှန်ပါဗျာ။ဘယ်လိုဟောပါလဲ။ခုမရဘူးဗျာ။အဲခင်ဗျားတို့ကတော့ခုရတဲ့ပုဂ္ဂိုလ်တည်းမှာပါပါတယ်။မှန်ပါဗျာ။ဒီတော့ကတော့ခုကိုမရဘူး။မှန်ပါဗျာ။ရှင်းလား။မှန်ပါဗျာ။ခုရကဘယ်ရတာဘုရားကြောင့်မောင်းဆင်ကြတော့ဘုရားမှာသွေးတွေဖြတ်တယ်။မှန်ပါဗျာ။သွေးစိမ့်တယ်တဲ့ကသင်္ခါသိမ်းခွဲတဲ့ကံဆိုတော့ဘုရားတားမရရှင်းမလားဒီကံရဒီသနာကြီးလို့ဒီဥပါဒံကြီးလို့ဒီကံကြီးပေါ့သဘောပါရဲ့အဲ့တော့ခင်ဗျားတို့နားလေဒါကဒကာကျဲတဲ့သူတွေကကံကြီးပြုတယ်ဆိုတော့ဒါရမှန်တယ်ဘုရားဒီသနာကြီးကျဲလို့ဒီကံရောဒီဥပါဒံကြီးကျဲလို့ဘာရောအဲဒီကံကြီးဆိုတာကံကနောက်မှကြီးရတယ်ဒီသူကဘုရားလို့ရှင်တဲ့တဏှာကအလွန်ကြီးကျယ်။အဲ့ဒါဥပါဒနာကိုကြီးကျယ်ပါဘူး။ဘုရားဒီကံကြီးကော။ရှင်းမလား။ဒီတဏှာပြည့်လို့ရှင်ဒီကံလိုလိုပြတ်။ရှင်းမလား။ဒါဖြင့်တဏှာကြောက်အောင်မှာလားကံကြောက်အောင်။အဲတဏှာကြောက်အောင်လေဆိုတော့ကြည့်လေတဏှာဝေဒနာနဲ့တဏှာသူကဆက်ပြီးမှဖြစ်တယ်။သူကမဆက်ရင်ဒီဘက်ကံအဝေးကြတယ်။မကြမ်းဘူးလား။အဲ့ဒါဖြင့်ငါကံနဲ့ကံနာဘယ်ဟာကြောက်စင်သက္ကနာတို့ဘာကြောက်နေကြဘာလွဲကုန်ပြီလွဲကုန်ပြီဒီမှာပုံစံရှိနေပြီဘုရားဟောပါလိမ့်တော့ဝေနာဖြစ်ဖြစ်ဘာသာကြောက်ပြောတာဒီကကြောက်ရောဘာကြောက်ဟာကံဝေးသေးတယ်ခါကျဒီမှာကံရဲ့ဈေးပြီးလို့ဥပါဒံရောက်အောင်မယ်ဥပါဒံကဈေးပြီးမှကံကိုရောက်အောင်ဆိုတော့တဏှာမပယံဒီကံတွေဖြစ်ပါ့မဖြစ်ပါဘူးခင်ဗျာဒါဖြင့်တဏှာနဲ့ကံဘယ်အကြောက်ကြာတဏှာပါဘူးခင်ဗျာဟုတ်ပြီအဲ့ဒါခင်ဗျားတို့ဘုံစံနဲ့လည်းကြည့်ပါကျုပ်ခင်ဗျာကံမကောင်းတဲ့ကံတွေသိကြက်ကြပဲဟာအရင်ကြောက်တာအဖျားကြောက်တာအရင်ကြောက်တာအရင်ကတဏှာလာတာဒီကြည့်လို့ဝေနာဖြစ်ခင်ဗျာဟုတ်တဏှာလာမှဥပါဒနာဥပါဒနာဖြစ်ခင်ဗျာအဝေးကြီးပါလားဝေးသူ့ရောက်နေရသူတို့မှဖြစ်တဲ့တဏှာဥပါကံပါတဏှာရှိမှဖြစ်တဲ့ကံဥပါဒံရှိမှဖြစ်တဲ့ဒါဖြင့်ကံကြောက်ရမှာလားတဲ့အရင်ကြကြတဏှာကြောက်တဏှာကြောက်လို့ရှင်ဝေဒနာဖြစ်တဲ့ယူဆိုတော့ငါကမလားဘူးသိဖြစ်တဲ့ရှိရင်ပါဒါဖြင့်သူတို့ကအကြောင်းပါခင်ဗျားတို့ကယူကြောက်ပေါ်ရတော့ဒါရင်ဘုန်းကြီးတွေကဓမ္မတွေမှာဒီနေ့ကစပြီတဏှာကြောက်ရကောင်းပြီကံကြောက်ရမကောင်းဘူးတဏှာဝိသီကိုရှင်းမလားတကယ်ကြည့်ကြည့်ပြတာကဘာပါလိမ့်ဒါပြန်တဏှာဖြစ်ခြင်းဖြစ်ဖြစ်ရှုတဏှာဖြစ်ခြင်းဖြစ်ဖြစ်ရှုဖြစ်ဖြစ်ရှုကဒီစက်ကလေးပဲနဲ့ဖြစ်သဘောပါဒါဖြင့်ဓမ္မတို့တဏှာနဲ့ကံဘယ်အရေးကြီးဖြတ်ကံကိုမဖြတ်ပါနဲ့တဏှာဖြတ်လိုက်ရင်ကံလိုလိုပြတ်တယ်ပရိစ္ဆေဘုရားနင်းတော့ဒါရင်အားလုံးကဓမ္မတွေခြေရှင်းနေတာသဘောကျကဲကိုယ့်ကိုယ်ကိုကချိန်ဝင်တဲ့အချက်ချိန်တတ်ပါလားဒီနေ့ဘယ်နှခါဆက်ပါလဲဒီနေ့ဘယ်နှခါဆက်ပါလဲကိုယ့်ကိုယ်တွေးမရေတွက်နိုင်တာတွေနဲ့ကိုယ်ကလုံးပြင်နေဟုတ်ကိုယ်ယူနေနေဦးမယ်သိမလားဒီနေ့ဘယ်နှခါဆက်ပါလိမ့်မလဲတွေးဒီနေ့ဘယ်နှခါပြတ်ပါလိမ့်မလဲဆိုတော့တွေးလို့ထုတ်ပါအဲ့တော့အင်းဒီလေကဆက်ထားတာလေညတော့ဖြတ်မှာပဲဆိုတော့ညဆင်လိုက်တာပဲသိမလားအဲ့ဒီကတော့အလုံးနဲ့ဖြတ်မှာပဲရမယ်သဘောပါကြဓမ္မတွေဘာနဲ့ဖြတ်ကြအလုံးနဲ့ဖြတ်မှာရမယ်ဆိုတော့ကကိုယ်ကဖြစ်တဲ့ရှင်မှာဖြစ်တဲ့ပေါ်တိုင်းလေးတွေကမက်လိုက်မှာမက်လိုက်တာဒီဆောင်းနေဖြစ်ပါနင်းနေကုန်ဆယ်ရေးရှိသေးရဲ့လားဩော်ဒါဖြင့်တို့ဒီကားလို့ရှင်ဒီကြောင်
ပြစ္ဆုတ်ပံအကြောင်းတွေလုတ်ဖြစ်သေးရဲ့ဟုတ်ပါဘူးဒါပြန်အနာဂတ်ကျိုးဝင်နေတယ်ဟုတ်ပါဘူးအနာဂတ်ကျိုးတော့မလာတော့ဟုတ်ပါဘူးလာသေးရဲ့ဟုတ်ပါဘူးဟိုတေကျေးဇူးများပါလားဆိုတာသူများပြောတာမြင့်မြန်မြင့်ပါဘူးဘုရားဟောတာမြင့်မြန်လားမြင့်ပါဘူးဘုရားဟောတာမှကိုနားမလဲတော့ရှုပ်မှန်ပါဘူးအခုတော့ပြန်ဝေဒနာဖြစ်ဖြစ်ကျူတယ်ဒီညမဲ့ပေါ်တာမဲ့ပေါ်ရင်ဒီစလာဖြစ်တော့ဟုတ်ပါဘူးသိသိတဲ့ရှင်နဲ့ဒီညာမဲ့ပေါ်တယ်ဒီစားပါဖြစ်ဒီစားပြသွားတော့ဟိုးတဲ့ဒီမဲ့ဟာဖယ်သွားလို့ဆိုဟောဒီမဲ့နိဗ္ဗာန်မဲ့သနာနိယောနိဗ္ဗာန်ံပဲသွားလိုက်ရှင်းကြပြန်ရင်နေနိုင်သိပြီတော့ကြပြန်